မရှိလာ23ရက်နေ့တွင်ကျင်းပါမယ်2019ခုနှစ်အတွက်မြန်မာရုပ်ရှင်ထူးချွန်စုကိုရခိုင်နှစ်ကစီမင်းစည်းကမ်းများအတိုင်းချင်းမြင့်သွားမှာဖြစ်ကြောင်းမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးဥက္ကဋ္ဌဦးစင်ဝိုင်းကပြောပါရယ်ဒီနေ့ရုပ်ရှင်ထူးချွန်စုချင်းမြင့်ပွဲကိုမင်းမလန်ရှိမြန်မာအီဗန်ပတ်တွင်ကျင်းပသွားမှာဖြစ်ပြီးနှစ်စဉ်ချင်းမြင့်နေကြရုပ်ရှင်ထူးချွန်စုစက်တက်စုအပြင်ရုပ်ရှင်အထူးစုအဖြစ်တသက်တာဂုံနူးဆောင်စုကိုလည်းချင်းမြင့်သွားမှာပါမြန်မာရုပ်ရှင်ထူးချွန်စုချင်းမြင့်ပွဲအကယ်ဒမီပွဲကို1952ခုနှစ်တွင်စတင်ကျင်းပခဲ့ပြီးအခုနှစ်ကျင်းပမဲ့စုချင်းမြင့်ပွဲဟာ65ကြိမ်မြောက်ရုပ်ရှင်ထူးချွန်စုပွဲလည်းဖြစ်ပါတယ်1952ခုနှစ်မှာ2016ခုနှစ်အထိမြန်မာရုပ်ရှင်ထူးချွန်စုချင်းမြင့်ပွဲကိုရန်ကုန်တွင်သာပြုလုပ်ခဲ့ပြီး2019ခုနှစ်မှာတော့နေပြည်တော်တွင်ပထမဆုံးအကြိမ်ကျင်းပခဲ့ပါတယ်နေပြည်တော်တွင်၄နှစ်တိုင်တိုင်ကျင်းပခဲ့ပြီးနောက်2012ခုနှစ်တွင်ရန်ကုန်မှာပြန်လည်ကျင်းပခဲ့ပါတယ်မြန်မာရုပ်ရှင်ထူးချွန်စုပွဲကိုအရင်နှစ်တွေကပြန်ကြားရေးဝန်ကြီးဌာနကဦးစီးကျင်းပခဲ့တော့လေ2014ခုနှစ်ကစတင်ကမြန်မာရုပ်ရှင်ထူးချွန်စုပွဲတွေကိုမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးကဦးဆောင်ကျင်းပခဲ့ပါတယ်65ကြိမ်မြောက်မြန်မာရုပ်ရှင်ထူးချွန်စုချင်းမြင့်ပွဲနဲ့ပတ်သက်ပြီးမြန်မာနိုင်ငံရုပ်ရှင်အစည်းအရုံးဥက္ကဋ္ဌဦးစင်ဝိုင်းကအခုလိုပဲပြောပါတယ်။ထူးထူးခြားခြားဆိုတာမရှိပါဘူး။ကျွန်တော်ငကိုလေးကပြောထားပါတယ်။ကျွန်တော်အမှုဆောင်ဖွဲ့တက်လာတဲ့အပြောင်းလဲလုပ်တဲ့ကာလဟာအလွန်လဲနှောက်ကြနေပါတယ်။ကက်ဘီနက်ပတ်သက်လို့လဲနှောက်ကြနေပါပြီ။ဒီအတွက်ကြောင့်မလို့ကျွန်တော်တို့အရင်နဲ့ကရှင်းမြင့်စီကများအတိုင်းပဲချင်းမြင့်မယ်လို့ကျွန်တော်တို့ကကြေညာထားပြီးဖြစ်ပါတယ်။အဲ့ဒါကတော့ကျွန်တော်တို့လောကသားများကလည်းအာသီသရှိကြပါတယ်။ရုပ်ရှင်ကြီးလာကမှဆိုလဲဒါကိုတင်ပြသွားကြတာရှိပါတယ်။ဒီအတွက်တသက်တာထူးချွန်စုတသက်တာရုပ်ရှင်ဂုံတူးဆောင်စုပေါ့နော်ဒါကိုချင်းမြင့်ဖို့စူးစမ်းပါမယ်ဒီအဲ့ဒါကတော့ကျွန်တော်နာဂကြီးများရုပ်ရှင်လောကသူလောကသားများရဲ့တတ်မှတ်တဲ့ဆိုင်ရင်ဆန်နှုန်းတစ်ခုတတ်မှတ်ပြီးအဲ့ဆိုင်ရင်ဆန်နှုန်းနဲ့ဝင်တဲ့ပုဂ္ဂိုလ်များတွေရချင်းမြင့်သွားမှာပါကောင်းပါတယ်ခင်ဗျယုံတင်တဲ့ကားတွေများလာတာကောင်းပါတယ်အဲကျွန်တော်မြန်မာရုပ်ရှင်က2018ပိုင်းမှာဆို9ကား6ကား10ကားလောက်ပဲရှိပါတယ်ဒီ2019ခုမှာ53ကားအထိရှိလာခဲ့ပါပြီတိုးတော့တနေ့53ကားဆိုတော့လုံလောက်မှုမရှိသေးပါဘူးဒီတည်းများများတင်နိုင်အောင်ကြေကြေပြင်းပြပြသနိုင်အောင်လို့စူးစမ်းရပါအောင်မယ်2019ခုနှစ်တွင်ယုံတင်ပြသခဲ့တဲ့ရုပ်ရှင်ဇာတ်ကားပေါင်း53ကားရှိခဲ့တာကြောင့်2016ခုနှစ်ထက်စာရင်အကယ်ဒမီစီရင်ဝင်ကားအရေအတွက်ဟာနှစ်ဆနီးပါးရှိခဲ့ပါတယ်။ယုံတင်ပြသခဲ့တဲ့ရုပ်ရှင်ဇာတ်ကား53ကားတွေကဇာတ်ကားရင်း71ကားကိုပြန်လည်ရွေးချယ်ပြီးအဲ့ဒီ71ကားတွေကမှစုများကိုချင်းမြင့်သွားမှာဖြစ်ပါတယ်။ရုပ်ရှင်ထူးချွန်စုစက်တက်စုကိုတော့အကယ်ဒမီဘုတ်ဖွဲ့ကစီစစ်ရွေးချယ်သွားမှာဖြစ်ပြီးအခုနှစ်မှာစတင်ချင်းမြင့်မယ်ရုပ်ရှင်အထူးစုတရတာဂုံသူဆောင်စုကိုတော့မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးအမှုဆောင်များကရုပ်ရှင်လောကအတွက်အကျိုးပြုခဲ့တဲ့အသက်ကြီးกว่าကြီးပုံကိုများတယ်မှရွေးချယ်ချီးမြှင့်သွားမှာဖြစ်ပါတယ်ရုပ်ရှင်ထူးချွန်စုစီစစ်ရွေးချယ်မှုနဲ့ပတ်သက်ပြီးအကယ်ဒမီဘုတ်ဖွဲ့ဝင်တဦးဖြစ်သူဒရိုက်တာမောင်တီကခုလိုပြောပါတယ်ကျွန်တော်တို့ပထမအခေါက်မှာတော့ယုံတင်တဲ့တနည်းလုံးယုံတင်တဲ့53ကားလုံးကြည့်တယ်ပေါ့နော်အဲ့ရနေ10ဆိုတာပါတဲ့အဖွဲ့ဝင်တွေအကုန်လုံးကနောက်ဒုတိယကြိမ်ကြည့်တင်တယ်ဆိုတမတ်ပေါ့မကြည့်တင်ဘူးဆို0ပေးတာပေါ့အဲ့စနစ်နဲ့ရွေးချယ်လိုက်တဲ့အချိန်မှာဒုတိယတကြော့အဲဇာကားတွေပြုတ်သွားတယ်ပေါ့နော် nomination ပုံစံပေါ့အဲ nominate တက်လာတဲ့ကားတွေဟိုဒုတိယကြိမ်ထပ်ကြည့်တယ်အဲဒုတိယကြိမ်ထပ်ကြည့်ပြီးတော့ဟိုတတိယကြိမ်ကြည့်နေတယ်အဆင့်ရောက်အားနဲ့ချက်ကတော့လေးထိုးရိုးရိုးပေါ့ပြိသက်ဘာကြိုက်လဲကြိုက်တဲ့နောက်လိုက်ပြီးတော့ရိုက်နေတဲ့ပုံစံကတော့ခုထိမပြောင်းသေးဘူးပေါ့အာသာချက်ကတော့တကယ် new wave တွေပေါ့လူငယ်တွေတကယ်ဟိုနိုင်ငံတကာအဆင့်မီလိလထားတဲ့ကလေးတွေရဲရဲဝံ့ဝံ့နဲ့စွန့်စားပြီးထိုးပေါက်လာတယ်သူတို့ထိုးပေါက်လာတဲ့အပေါ်မှာလည်းအခက်ခဲကြီးတော့ရှိမှရှိတယ်။မယုံတင်ရတာပြဿနာတော့ပါဘူးပေါ့နော်။သို့တော်လည်းပြိသက်ကတိုင်းတာတစ်ခုတည်းလက်ခံအားပေးတဲ့ကြောင့်သူတို့တွေအောင်မြင်လာတယ်။အဲအဲ့ပေါ်မှာဒီပြိသက်ရောရုပ်ရှင်လောကရောစောင့်ကြည့်စရာသူတို့ဖြစ်လာတာပေါ့နော်။အဲ့ဒါကတော့အားသာချက်တွေမြန်မာရုပ်ရှင်ထူးချွန်စုစတင်ချင်းမြင့်ခဲ့တဲ့1952ခုနှစ်တွင်ဇာတ်ကားစုအမျိုးသားဇက်ဆောင်စုနဲ့အမျိုးသမီးဇက်ဆောင်စုတွေကိုသာချင်းမြင့်ခဲ့ပါတယ်1954ခုနှစ်မှာဒရိုက်တာစုကိုစတင်ချင်းမြင့်ခဲ့ပြီးအော်မိမ့်မဇာတ်ကားနဲ့ဒရိုက်တာဦးသူခကရရှိခဲ့ပါတယ်1956ခုနှစ်မှာတော့ဓာတ်ပုံစုကိုစတင်ချင်းမြင့်ခဲ့ပြီးလွမ်းမွေတဝေဝေဇာတ်ကားနဲ့ချစ်ဖွယ်ကရရှိခဲ့ပါတယ်1962ခုနှစ်တွင်အမျိုးသားဇက်ပိုးစုနဲ့အမျိုးသမီးဇက်ပိုးစုတွေကိုပါချင်းမြင့်ခဲ့ပြီး1962ခုနှစ်မှာတော့နောက်ခံတေးဂီတာစုကိုစတင်ချင်းမြင့်ခဲ့ပါတယ်1964ခုနှစ်မှာအတန်စုကိုစတင်ချင်းမြင့်ခဲ့ပြီးတရဖူဇာတ်ကားနဲ့ခင်ဦး1965ခုနှစ်မှာဇညွန်းစုကိုစတင်ချင်းမြင့်ခဲ့ပြီးတိုက်ပွဲခေါ်တဲ့ဇာတ်ကားနဲ့အောင်ကြည်ထွန်းတို့ကရရှိခဲ့ပါတယ်1969ခုနှစ်မှာစတင်ကရုပ်ရှင်တီးဖြတ်စုကိုစတင်ချင်းမြင့်ခဲ့ပြီးသူ့ကြုံမခံပြီးဇကားနဲ့ဦးမြင့်ခိုင်ကရရှိခဲ့ပါတယ်အကယ်ဒမီထူးချွန်စုကိုတကယ်အရေးချင်းရှိတဲ့သူကိုရစေချင်တယ်လို့ဒရိုက်တာမောင်နှင်းမို့ကဆိုပါတယ်ဟောဒီနေ့လုပ်မဲ့အစီအစဉ်ကတော့ခုနပြောသလိုပဲသူအကယ်ဒမီအနေနဲ့ကဟိုရွှေကြယ်ရင်းနဲ့ပတ်သက်ပြီးတော့လည်းအဆင်မြင်လာတယ်เนาะနောက်ပြီးတော့ပေးမှာလည်းပဲသူက
best of the year အနေနဲ့ပေးမယ်ဆိုတော့ရုပ်ရှင်လောကသားတွေအတွက်အားလုံးအတွက်ကတော့ဝင်တာစရာပေါ့နော်။နောက်ပြီးတော့သူကတံမိုးကလည်းမြင်လာပြီ။ပေးရမယ့်ဆုတွေကလည်းအများကြီးဖြစ်လာတယ်ဆိုတော့အားလုံးအတွက်ကတော့ဟိုဝင်တာစရာကောင်းပါလေ။ပြောင်းလဲတယ်ဆိုတာကတော့ဟိုတော့အကယ်ဒမီတွေကတော့အများဆုံးအဖြစ်တော့ဟလာဟိုတခါတလေကြာလို့ရှိလို့ရှိရင်နှစ်ဆုပဲသုံးဆုပဲပေးတာတို့လို့တခါတလေအများဆုံးနှစ်နှစ်လောက်ပေါင်းပြီးမှသုံးဆုလောက်ပေးတာတို့လို့အဲ့လိုလေစုကတော့အင်မတန်နဲတယ်ပေါ့နော်ပေးတာမပေးတဲ့ဟာတွေလည်းမပေးဘူးပေါ့အမှန်ပြတော့ဘောကအမြင်နဲ့ကတော့ဟိုဒီအရေးရှင်းရှိလို့ပေးတဲ့စုမျိုးပဲကြိုက်တယ်လေဘာလို့ဆိုတော့ဒါကဟိုတို့စာမောတွေဘာတွေမှာလည်းပဲဟလာဒီ88 80ရမှဂုံတူးပေးတယ်လို့ပေါ့နော်တကယ်ရတဲ့ရတဲ့မှရတာမျိုးတော့တန်ဖိုးရှိတယ်လို့တော့မြင်တာပေါ့နော်အဲ့ဒါလိုပဲဟိုအရင်တော့ကလည်းဒီမူနဲ့ပဲပေးလာခဲ့တာလေအခုကနောက်ပိုက်ကြတော့ဟိုဒီဘက်ပိုက်မှာတော့နည်းနည်းပြင်လာပြူလာလေးတွေတော့ရှိတာပေါ့ပေးပုံပေးနေရစားပေါ့နော်တဖြည်းဖြည်းကတော့ဒါတွေကတော့သူ့အာနဲ့သူအပြောင်းလဲဆိုတာတော့ရှိလာမှာပေါ့နော်အဲ့လိုလေးတော့မြင်ပါတယ်အဲ့ဒါကတော့တာရခိုးတော့ကတော့ကားတွေအနေနဲ့ကဒီ80 80ဒီထွက်တယ်ဆိုပေမဲ့ခိုးတော့ဟာတွေကတော်တော်တန်းမြင့်တာပေါ့နော်တန်းမြင့်နေဆိုတာဘာကြောင့်လဲဆိုတော့ဟိုတကယ်ရုပ်ရှင်ဘာလို့သမားစစ်စစ်ဥပမာပြအနုပညာဟိုငွေရှင်ကြီးရှင်ဆိုတာသိမရှိဘူးခိုးတော့ကအနုပညာသမားစစ်တက်ကနေပြီးတော့ကိုငွေကိုထုတ်ပြီးရကြတာတော့ဆိုတော့အနုပညာသမားတွေပဲလောက်တာများတော့အနုပညာတကယ်မြန်နိုးတဲ့လူတွေလို့ပြောလို့ရတာပေါ့နော်ဒီကိမှာတော့ငွေရှင်ကြီးရှင်တွေရတယ်ဝင်လာတယ်ဝင်လာတဲ့အခါကျတော့ဘယ်လိုဖြစ်လာမလဲဆိုလို့ရှိရင်သူကဟလာဟိုကားတကရိုက်လိုက်လို့ပတ်သက်ရနေတော့သူဆက်ရိုက်မှာပဲလေပတ်သက်မရရင်တော့ဖုတ်ဘက်ကထွက်သွားမှာပဲတို့ဟိုတော့ကတော့ပတ်သက်ရရမရရကုမ္ပဏီတစ်ခုထောင်ပြီးပြီဆိုရင်တော့ရိုက်နေတာပဲမရလည်းရိုက်မှာပဲရလည်းရိုက်မှာပဲသူကအနုပညာမြန်နိုးတာဟိုဒီကိကတော့မဟုတ်ဘူး तू อ่ะပတ်စံမရှိမရဘူးဆိုရင်တော့ तू อ่ะထွက်တော့မှာပဲပတ်စံရရင်တော့ရင်းမှာပဲအဲအဲ့လိုလေးတော့ကွာပါတယ်လို့ပြင်နေအထူးသဖြင့်ဒီနေ့မှာတတတာဂုံနူးဆောင်စုကိုပထမဦးဆုံးအကြိမ်ချီးမြှင့်มาဖြစ်တော့လေအရင်နှစ်ကကလေးတရုတ်ဆောင်များကိုအထူးသဖြင့်ချီးမြှင့်ခဲ့ပါသေးတယ်1995တွင်ဖိုးပြုံးချိုဇက်ကားမှဝင်းမှာ1989တွင်အဖေတစ်ခုသားတစ်ခုဇက်ကားမှအောင်ထွန်းလေး1988တွင်မိတာရှင်မာလေးငင်းငင်းဤဇက်ကားမှအင်္ဂလန်စိန်1995တွင်ရင်ထဲကစောင်းရသည့်ဇက်ကားမှဤဖြူဆို2012ခုနှစ်တွင်တိမ်မင်းသမီးရဲ့ဒန်နာဤဇက်ကားမှယွန်းယွန်းတို့ဟာအထူးစုရရှိခဲ့ပါတယ်မြမရုပ်ရှင်ထူးချွန်စုတမိုင်းတွင်ဥညွင်ဝင်းကမြမရုပ်ရှင်ထူးချွန်စုအများဆုံးအဖြစ်9ကြိမ်ရရှိထားပြီးဒရိုက်တာဥတုကရန်အောင်ဓာတ်ပုံပညာရှင်တန်းညွန်ဇော်မင်းဟန်တာအမေတို့မှ6ကြိမ်စီရရှိထားပါတယ်တနည်းတွင်ထူးချွန်စုနှစ်စုရသူများလည်းရှိခဲ့ပြီး2005ခုနှစ်တွင်ကြည်စိုးတွန်းဟာစက်ထက်ကန်ဇက်ကားနဲ့ဇညွန်းစုဒရိုက်တာစုရရှိခဲ့တယ်လို့2010ခုနှစ်တွင်လည်းဒရိုက်တာခမောင်ဦးစိုးသိန်းထွတ်ကပင်လယ်ထက်ကနေဝင်းဤဇက်ကားနဲ့ဇညွန်းစုဒရိုက်တာစုရရှိခဲ့ပါတယ်ကျင်းပပြီးစီးခဲ့တဲ့2016ခုနှစ်အတွက်ရုပ်ရှင်ထူးချွန်စုချီးမြှင့်ပွဲတွင်ဇညွန်းစုနဲ့အမျိုးသမီးဇက်ပိုးစုချီးမြှင့်ခဲ့ခြင်းမရှိဘဲမနှောမြေမှာကြောက်စိမ့်ကဘာကိုရုပ်ရှင်အထူးစုဇက်ကားစုချီးမြှင့်ခဲ့ပါတယ်